KNU ကရင်အမျိုးသားအစည်းအရုံးထိန်းချုပ်နယ်မြေပိတ်ထဝဲခရိုင်တပ်မဟာ၄နယ်မြေတွင်ကော်သူးလေတတော်ဌာနဝန်ထမ်းဟောင်းဖြစ်သူကိုဖမ်းဆီးထားချိန်တေဆုံးမှုဖြစ်ပွားခဲ့သည့်အပေါ်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်တပ်ဖွဲ့ဝင်2ဦးကိုဖမ်းဆီးထိန်သိမ်းလိုက်သည်ဟုပိတ်ထဝဲခရိုင်တာဝန်ရှိသူကပြောသည်အဆိုပါဖြစ်စဉ်မှာပြီးခဲ့သည့်ဇူလိုင်လကုန်ပိုင်းကဗိထဝဲခရိုင်ထီမူဝါဒေတာရှိတတော်မူဟောင်းဖြစ်သူစောကဘောကိုသတင်းပေးတန်လေးရဖြင့်ဖမ်းဆီးထိန်သိမ်းထားစဉ်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်တပ်ဖွဲ့ဝင်2ဦးမှခေါ်ထုတ်စစ်ဆေးမေးမြန်းကတပ်ဖြတ်လိုက်ခြင်းဖြစ်ကြောင်းပြီးခဲ့သည့်ရက်ကကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်အရာရှိများနှင့်တပ်ဖွဲ့ဝင်များလိုက်ပါလာသည့်ရင်နန်းကိုရင်ကွဲတောင်ချေတွင်ကော်သူးလေအာမီဖြစ်သည့်နေရာအနီးတွင်နေထိုင်သည့်အတွက်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ကိုသတင်းပေးသည့်တန်လေးအဖြစ်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ဘက်မှဖမ်းဆီးချုပ်နှောင်ထားစဉ်ယခုလိုအသက်ခံရခြင်းဖြစ်သည့်အဆိုပါဖြစ်စဉ်ကျူးလွန်သူ2ဦးသည်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်တပ်ရင်းတဆဲမှစောရာအဲနှင့်စောဘလူဖြစ်ပြီးအရေးယူနိုင်ရန်တပ်မဟာ၄ချုပ်ခန်းတွင်ဖမ်းဆီးချုပ်နှောင်ထားပြီးတာဝန်ရှိသူတို့ကအမှုစစ်ဆေးသွားမည်ဖြစ်သည့်လူတပ်မှုကျူးလွန်တဲ့တပ်ဖွဲ့ဝင်2ဦးကိုအခုလောလောဆယ်တော့တပ်မဟာလက်ထဲမှာပဲရှိရဲဖမ်းဆီးချုပ်နှောင်ထားလိုက်ပြီးပြီးရင်တော့အမှုအဆင့်ဆင့်ဆက်လက်လုံဆောင်ရမှာဖြစ်တယ်အဲ့ဒီတက်ဖြတ်ခံရသူနဲ့အယက်မူပြီးအပြင်ခေါ်ထုတ်စစ်ဆေးမေးမြန်းပြီးတက်ပြစ်လိုက်လိုက်တော့ဘာမှမလုပ်တတ်တော့ဘူးတေဆုံးသူစောကဘောသည်လွန်ခဲ့သည့်တနှစ်ကျော်ခန့်ကတတော်ဌာနတာဝန်မှရနာထားသူဖြစ်သည်လက်ရှိထိုင်းနိုင်ငံထဲတွင်တရားဝင်ရောက်ရှိသည့်အလုံသမားရှိသလိုနိုင်ငံရေးအခြေအနေနှင့်အကြောင်းမျိုးမျိုးကြောင့်တရားမဝင်ရောက်ရှိလာသူများလည်းရှိကြသည်အဆိုပါအလုံသမားများအတွက်တရားဝင်အလုံလုံခွင့်ရရှိရန်ပတ်စပို့မလိုသည့်ပန်းရောင်ကတ်တစ်မျိုးတည်းကိုထုတ်ပေးရန်မြန်မာအလုံသမားရေးလုံဆောင်သူဘက်မှထိုင်းအစိုးရကိုတောင်းဆိုထားသည်ထိုင်းနိုင်ငံရောက်မြန်မာအလုံသမားများမိသားစုထံလောက်ခ25ရာခိုင်နှုန်းကိုတရားဝင်ဘဏ်မှလွှဲပို့ပြီးဝင်ငွေခွန်2ရာခိုင်နှုန်းပေးဆောင်ရမည်အခွန်စည်းကြပ်မှုကိုဩဂုတ်လတွင်စတင်မည်ဟုစစ်ကောင်စီအလုံသမားညွှန်ကြားမှုဦးစီးဌာနကဇွန်30ရက်နေ့တွင်ထုတ်ပြန်လိုက်သည်သူတို့ကအလုသမားတွေကိုဘလို့ကာကွယ်ဆောင်ရှောက်မှုပေးရမလဲဆိုတာကိုမပြောထားဘူးအလုကင်အစင်မပြေလားမပြေလားသူတို့နားမလဲဘူးအခွန်ကတော့ကောက်မှာပဲအဲ့လိုမျိုးဖြစ်နေတယ်ဟုဦးမိုးကျိုးကဆက်ပြောသည်ထိုင်းတို့စတင်လာမိအလုသမားအစ်များကိုလည်းအလုရှာဖွေရေးအေဂျင်စီများဘက်မှမိသားစုထံလွှဲငွေ25ရာခိုင်နှုန်းနဲ့အခွန်2ရာခိုင်နှုန်းပေးမည်ဖြစ်သည်ဟုလက်မှတ်ထိုးခိုင်းခြင်းများလည်းရှိကြောင်းသိရသည်ယခုလိုအခွန်စည်းကြက်သည့်အတွက်အချို့အလုပ်သမားများမှာပတ်စပို့နှင့်အထောက်အထားများစာရွက်စာတမ်းသက်တမ်းပြန်တိုးချိန်တွင်အလို့အစင်မပြေပါကအလုပ်သမားများအတွက်အခက်ခဲရှိနိုင်သည်ဟုအလုပ်သမားရေးလှုပ်ဆောင်နေသူများကပြောဆိုသည်ထို့သို့မိသားစုထံတရားဝင်ဘဏ်မှလောက်ခလာစာ25ရာခိုင်နှုန်းနှင့်အစိုးရထံဝင်ငွေခွန်2ရာခိုင်နှုန်းပေးသွင်းပြီးကြောင်းအခွန်ပြေစာစာရွက်ပြနိုင်မှသာပတ်စပို့စာအုပ်သက်တမ်းတိုးခွင့်နှင့်ထုတ်ပေးတော်မူဟုထုတ်ပြန်ချက်တွင်ပါရှိသည်ထိုင်းရောက်လုပ်သားဖြစ်ဖြစ်မြန်မာနိုင်ငံကနောက်ထပ်ထိုင်းနိုင်ငံသွားမဲ့လုပ်သားပဲဖြစ်ဖြစ်မိသားစုထံလွှဲပို့ငွေ25ရာခိုင်နှုန်းမပြတ်မကွက်လုပ်ရမယ်အဲ့ဒီအတွက်မြန်မာနိုင်ငံထဲရှိအနေဆက်မျိုးမြောက်ဝတီကော့တောင်းရောက်ရင်ငွေလွှဲရတာကြံ့ကြရတာတွေခက်တာတွေကြုံမှာဆိုလို့ဆိုတဲ့စေတနာအရင်းခံပြောတဲ့ပုံစံမျိုးနဲ့ဖိအားပေးထားတာမိသားစုငွေလွှဲရင်ကိုယ်တဘောနဲ့ကိုအရင်ကလွှဲတဲ့ပုံစံမျိုးလွှဲလို့မရဘူးအဆိုပါမြန်မာအလုံသမားများအနေဖြင့်ထိုင်းနိုင်ငံအတွင်းအလုံလုံခွင့်သက်တမ်း၄နှစ်ပြည့်ပြီးနောက်ပတ်စပို့နှင့်စာရွက်စာတမ်းသက်တမ်းပြန်တိုးနိုင်ရန်အတွက်ကော့တောင်းနှင့်မြောက်ဝတီရှိpassport အခွန်ပြေစာနှင့်အတူပြန်လည်တက်တန်းတိုးရမည်ဖြစ်ကြောင်းသိရသည်ဖျားသုံးစုမျိုးသည်နေဆက်မျိုးဖြစ်သည့်အတွက်ဝင်ထွက်သွားလာမှုများပြားကရင်စည်းကမ်းမလိုက်နာသည့်သူများလာခြင်းကြောင့်ကားလမ်းပိတ်ဆို့ခြင်းနှင့်ရင်တိုင်းမှုများမကြာခဏဖြစ်ပေါ်နေကြောင်းမြို့ခံများကပြောသည်သုံးစုမှာကားတွေကအစ်စ်အဟောင်းစုံပဲမောင်းနာတွေကမတက်တက်တွေပါတယ်ကားကိုရက်ချင်တဲ့နေရာမှာရက်တယ်ရှုပ်တာကတကယ်ရှုပ်တယ်ဟိုးနေကခလေးတယောက်ခြေထောက်ကားကျိတ်မိသွားတယ်လို့ကြားတယ်ကားချင်းချင်းခဏခဏပြိုင်မိတယ်ကြည်လိုက်ရင်ကားအစ်စ်တွေမှာခြေရာတွေနဲ့ဆိုရင်အဲ့ဒါတရုတ်ကားပဲလို့မှတ်ယူရတယ်ဟုမြို့ခံအမျိုးသမီးတဦးကပြောဆိုသည်လက်ရှိဖျားသုံးစုမျိုးအုပ်ချုပ်ရေးအပိုင်းကို KNU ကရင်အမျိုးသားအစည်းအရုံးကဆောင်ရွက်ပေးသလိုမျိုးလုံးကြုံရေးအတွက်ဒီမိုကရေစီအကျိုးပြုကရင်တက်မတော် DKBA အဖွဲ့ကတာဝန်ယူထားသည်ဟုသိရသည်
Nureen KNU Bawin DKBA Ninja Gongsi Mungi Debati Ne Neja Songte Dapwe Wimya Dwala Lushalia Shijang Mukan Miaga Pyodi Pia Dongsu Nureen Nana Gaya Pwesong Gamya Gongdwe Yi Gamya Neja Songte Dita Kamya Ne Dita Rindu Jangsong Pye Wiyao Ladi Nangenja Da Deo Lumyu Miaruga Kimyusong Dongsu Mumya Pya Lajadi Toto, Sikan Mai Lai Namu, Ane Ladi, Adwe, Murin Nai, Yin Sikan Lai Nayan, Tri Bay Sai Bomia, Sai Tuga, Ti Bay Mu Losong Lajin Pitti, KNU, Kayen Muda, Si Yonga, Ocho Ye Bai Losong Bay Nedi, Tai Myama, Neze Pia Dong Su Muna, Nanganjada Mia, Wayang Mumia, Si Ladi, Ne Adu, Yin Sikan Lan Sikan Lai Namu, Ane Ladi, Adwe, Tri Bay Mu Dolo Nedi Hu, Muyin Sikan Ting Ting Ye Apwega, Biodi, Yakulo, Mureshi, Lena Gain Demia, Dwala Losha Mushidole, a Jampasik Gongsi Depwe Wino, Dwala Losha Mumashiwe, Nyonishi, Sita Gongwine Naida, a Chicha Nitanjang, Dita Kantama, Diadi, Nezem Yupiti, Piadong Su Muredo, Deo Lumumia, a Surai Wiyang Nitan Dwala Mushi Navy, DKBA, Depwe Wincho, Nau Kanpi, Wiyang Dihu, the Intrabo Nidi, a Sova, Deo Lumumia Di, Yuvo Yakwe Adwin, Ancien Mi Miyagu, Ngajin Weyu Jin Miyale Shijang, Dita Rin, Tadin Yin Mi Miyatanma, Diyadi. Nau Bi, Deo Nangan Dari, Aku Duruga Dongpyu Miyare, Biro, Duruga Nangan Jiga Laro, Diga Luri, Gokuyu Masai Pu, Gago, Mangchen Dalu Mangne, Yechen Dalu Yette, Erajang, Durugu Yinyunale Bare, Hu, Muyin Sikan Tengden Ye Apwe Wendu Uga, Biodi. Nashi Chenwin, Binya Bedi and Nipi, Sange Bawa Enzo Damon Nindi, Sange Miago, Yonai, Tindin Taga, Bawa Enzo Mia, Chokainjin, Mukipuaga, Reguzo, Gaindre Nayan, Nemeb Yamashidi, Sange Miago, Nemeb Yata Sing Kainjin Sadi, Binya Bimia Sadin, Losong Nibi, Pitjang, Yin Sigan Tindin Yi, Puetama, Diadi. Tawem Yune, Mame Shang Yare, Ea, Hunaseba, Jampa Sikongsi, Sijang Li, Jiwa Adrindu, Sadin Sijang Tu Wenyao La Dojang, Dolan Ye Buwang Dapwe Wen Myama, Dongjin Dwayao Dakai Kejin Pitihu, Dolan Ye Buwang Dapwe Wen De Uga, Yakulu Biodi. Taninai Dindi Daji, Tawem Yune, Mame Shang Jiwa, Jampa Sikongsi Dene, Dolan Ye Buwang Demyaja, Tidri Daipwe Dongjin Kipwakeya, A Jampa Sikongsi Dada, Nise Kuna Ute Songgejang, Dolan Ye Buwang Dapwe Wim Ya Yi, Tobian Jemya Ne, Dida Kem Ya Yi, A Debut Biosu Jemya Ya, Diyadi. Tobian Zulaila, Dongse De Yen Nirin Le, A Jampa Sikongsi Sijang Ma, Jiwa Dwinshi, Dida Kem Le Ugo, Luda Ranga Apie, Pansi Gedo Jang, Dolan Ye Dapwe Wim Ya Ma, Dwayao Dakai Kebi, Napa Daipwe Mia, Taman Pipwa Ke Jang, Yipu Bidu Gagwe Ye Dapwe Ma, Yanja Ye Apwe Wim De Uga Sodi. Nashi Rin Le, Mame Shang Yua Dwin, A Jampa Sikongsi Sijang Ga, Wiyao De Sui Tabi, Nivai Chin Mia Rin, Lenna Ji, Lenna Nge Bikan Mu Mia, Losong Li Shijang, Dita Kan Mia Ga, Biodi. Mame Shang Jiwa Rindu, A Jampa Sikongsi Sijang Ga, Nem Yi Su Mu Ye Dwe, Jiwa Dwin, Sijang Tu, Wiyang Mu Mia, Majakana, Bulo Li Shibi, Dita Kan Mia Ni Pin Le, A Jampa Sikongsi Sijang Jang, Taman Tupi Ding Shang Ni Jaya Jang, Mame Shang Dita Kan Mu Da De U Ga, Yakulu Biodi, Shuang Ma Ga, Kana Kana Sijang Tu Kan Ya Re, Bige Re La Ga Sabi, Sijang Bien Bi, Tura, Diba Ga Ni, Indoro Mia Mia Ga, Dita Kan Mia Zu Ga, Sijang Tura Ne, Nau De Kao Tepi, Shang Ding Ni Are Ni Ta Ma Yang Ni Re, Hu Dita Kan Ga Biodi. A Jampa Sitepa Ga, De So Mu Re Gu Ro, Daipwe Miu Miu Bo Mu Di Bi, Se Yin Piu Su Ya Ra Re Si Re, Uba Ma Pika Daikai Mu Pipi, Yandu Ba Ga, Salen Lo Sha Mu Ma Si Ye, Nem Ye Shin Li Ye Lo Song Jai Ma Di Ya Ba Re, Nau Song Ya Drin Re Gu Ro, La Si Che Ma Long Jong Ye Ya Ma Po Pya Nai Di Ba Wu, Hu Di Ya Di. So Wa Jampa Sikongsi Sijang Di, Bige Di La Su Lai, Nise Li Ye Ne, Nise Chao Ye Ni Miya Re, Jiwa Drin Do, Wiyao Da Sui Bi, Ye Da Ni E Miya Gu, Pao Twin Ga, Dan Bo Si Bi Si Miya, Yu Sao Mu Miya, Bu Lo Ni Zin, Ye Piu Chi Sai, Dolan Ye Da Pue, Chao Pue Kan Ga, Dwayao Da Kai Ke Di. To Da Kai Mu Adwin, A Jampa Sikongsi Da Da, Nise Kuna U De Song Ke Bi, Bo Ji Da U Aba Wen, Shi U Den Ya Ya Si Ke Jang, Ye Piu Bi Du Ga Gwe Ye Da Pue, Su Lai La, Dong Se De Ye Ni Ga, To Bian Ta Di.
ထိုင်းနိုင်ငံရဲ့အဓိကအတိုက်ခံပါတီဖြတ်သိမ်းရပွဲရှိပြီးလက်ရှိဝင်ကြီးချုပ်ထုတ်ပယ်ခံရနိုင်တဲ့အခုလတရားရုံးဆုံးဖြတ်ချက်တွေကြောင့်စီးပွားရေးမတည်မငြိမ်ဖြစ်လာနိုင်တဲ့အနေရရှိနေတယ်လို့ပါတီခေါင်းဆောင်ဟောင်းဖိထားနင်ကြရိုအန်ရက်ကတတိပေးလိုက်ပါတယ်။ဘယင်းနန်းတော်အတရေဖြတ်မှုဆိုင်ရာဥပဒေပြင်ဆင်ရေးအစီအစဉ်နဲ့ပတ်သက်လို့ရွေးကောက်ပွဲဥပဒေကိုချိုးဖောက်တယ်
ကျင်းဝေချိုးဖောက်တဲ့ဆိုတဲ့ဆွဆွဲချက်နဲ့လက်ရှိထိုင်းဝင်ကြီးချုပ်စရိတာတာဘီစင်ကိုဖျားရုကဖယ်ရှားတဲ့မတဲ့တရားသူကြီးတွေဆုံးဖြတ်ဖို့ရှိနေပါတယ်။စီးပွားရေးဆွမ်းဆောင်ရေးရောကြနေတဲ့အခြေအနေကိုပြန်လည်တည်မှတ်ဖို့အစိုးရကခက်ခဲခဲကြိုးပမ်းနေတဲ့အချိန်မှာအဲ့ဒီလိုပါတီနဲ့ဝင်ကြီးချုပ်ကိုအရေးယူဖို့ဆုံးဖြတ်ခဲ့မယ်ဆိုရင်ထိုင်းနိုင်ငံရဲ့ဒီမိုကရ
nyo lin ta ghe du pi ta ye, a so ya pwe ye jo ban mu go, thai nai ngay ye, gong sa be de lu ma lai nui ga, da si ghe ba re, da be me le, ba di ha, lu jai miya ni ze pipi, ba di gong sa hong pi ta ha le, wen ji jo ya du dwe, lu jai miya zong yue che mu pi ni ze be lu so ba re, thai pwe zi bong che gen ubre de ya yong ga, tu ba di go pia ting bi, tu go nai ngay ye lo ga ma, jen le gwen dam ye ke me so ye, ba di ye, yin ba di go, ในท้องในเสบียนนี่ก็พี่เต้มูจังพี่ปอลาเกเรจีมาเรสนาปยาเวลูสนาปยาเวรีจีจีมามาพี่ลาในเนลูพี่ทากาเปียวบาเรแต่เกลูดาและชีวินจีโจทุกเปย์ขยามเมโซยินท้ายโซยากาและชีกองเทพบุลูกสาวนี่เรบังเวปิลียังอายาเปวิเมซีเซนเลกมากมาพี่ลาในบาเร